Idol Matte Cushion Vitamin C နဲ့ EPA ဝင်တာကြောင့်အသားရေကိုဖြူဝင်းနူးညံ့စေတယ်။အဆိပ်ပြန်ခြင်းကိုလည်းထိန်းပေးတယ်။ SPF 50 PA++++ ပါဝင်တာကြောင့်နေလောင်နံကိုလည်းကာကွယ်ပေးတာမို့နေရောင်နဲ့ရင်းရဲဝဝလှလှပပထွက်လို့ရပြီပေါ့။ Camela for healthy skin အမနာမည်မပုတ်ပုတ်ပါရှမ်းပြည်မြောက်ပိုင်းဒီဘောကနေပါအဲ final list ဒီဘောနော်ကိုယ့်ရဲ့ hero ကိုယ့်ရဲ့ winner ရာအမတို့ကိုခေါ်ဆောင်လာပေးတဲ့အတွက်အရင်ကျေးဇူးတင်တယ်ပြောတယ်ကြော်ထက်အောင်ကနေမှာ final list မှာမောင်ချိုတက်သွားပြီလို့ပြောခဲ့ရရင်ကျန်တဲ့ဟောင်ရောင်ဆုံးအောင်နားမထောင်ဘူးအဲဒီကလေးရဲ့ရုပ်ထုကိုထူပေးဖို့ပုံဆက်ပြီးတော့အမချက်ချင်းလောက်ခိုင်းတာအမရင်ကျေးမှုတက်ကြလို့ဟိုအမျိုးသားရင်ကျေးမှုနဲ့အမှုပညာတက်ကြလို့ဂီတကျောင်းစင်အမရဲ့တငယ်ချင်းနဲ့ဘဖူးကျောင်းစင်နဲ့အများကြီးရှိရဲအဲ့ဒါဆိုတော့အမတငယ်ချင်းတွေကိုဒီ၄ရက်အတွင်းအပြီးလုပ်ပေးပါဆိုပြီးတော့ပြောပြီးတော့ဂျာလာပရင်းနေရဒီရုပ်လေးတွားကြည့်လားလူလူမောင်ချိုရဲချစ်တာမောင်ချိုကိုသူကလေအဲမိမမဆန်ဘူးပြီးရခါကျတော့သူ့ရဲ့အတန်လေးကလေဒီ၁၁ရောက်လုံးထဲမှာအထူးခြားဆုံးပဲသူ့ရဲ့အတန်ကအိုးအိုးချိုချိုလေးနဲ့လေသူ့မောင်ချိုတချင်းစုံနေပြီဆိုရင်တီဗီကိုမကြည့်နဲ့ဒါမောင်ချိုပဲဆိုတာကိုသိတယ်သူအဲ့ဒီမင်းကလေးအချစ်ပါဆိုရုပ်တည်နေအမှန်တကယ်သူဆိုမှာကအဲ့တချင်းမဟုတ်ဘူးဒါပေမဲ့သူမားဆိုတာအဲ့ရတဲ့အတူလေးကြိုက်တာရုပ်တည်နေသူ feeling အပြည့်ပဲ move အပြည့်နဲ့အားရပါရဆိုတာသူမားတာကိုသူစိတ်ထဲမှာသူမသိနေဘူးလေမသိစိတ်ကနေမားတာပေါ့အဲ့ကနေသူစကြိုက်တာမောင်ချိုလောင်ရဖို့လိုက် vote တယ်မောင်ချိုကိုအပတ်တိုင်းလဲ vote တယ်အဲပြီးရခါကျတော့ဒီအမတို့ဟို application ကနေလဲ vote တယ်ယောက်ျားကျတော့ဇော်ကြီးအမယောက်ျားအမသားကနေခမင်းတဲ့အဲအဲ့တော့သူတို့ဖုန်းနေနဲ့ယူပြီးတော့မောင်ချိုကိုဖုတ်တာသူတို့အကောင့်နေနဲ့ယူပြီးတော့မောင်ချိုကိုဖုတ်တာသူတို့မသိဘူးအဲမောင်ချိုလာလိုက်မယ်လို့ထင်ကိုထင်တယ်ပြိုင်တဲ့အစ်စ်မျိုးမဟုတ်ရင်တော့သူဒီသူသူ့ရဲ့တချင်းလေးကိုပေါ့နော်သူပြိုင်တာမျိုးမဟုတ်တော့ဖြောပြေးတာမျိုးတော့တော့အယောက်ကိုလာလိုက်မယ်လို့တော့ထင်တယ်ညော်လင့်တယ်အဲ့တော့ခင်ဗျားကတော့သူတို့အများကြီးပြောနေတာအဲအများကြီးမျောလင်းတာအမတို့ကမျောလင်းနေမျောလင်းချက်ရခဲ့တယ်ရှိတော့မရခဲ့တယ်ရှိတော့အမတို့အဲ့ဒါအုံလုံးထဲမှာလုံးဝမရှိဘူးဘာလို့လဲဆိုရင်ဘက်ထဲမှာအမတို့ရဲ့ဝင်သားမောင်ချိုပဲမောင်ချိုရဲ့အတန်လေးကိုကြိုက်တာတကယ်လို့အမမောင်ချိုကိုကြိုက်တယ်မောင်ချိုကိုကြိုက်တယ်ဆိုဟိုကလေးကိုမကြိုက်ဘူးလားလို့ပြောကြည့်ဒီအမတို့ရဲ့မိုးရင်ကနံပါတ်9ကလေးကိုကြိုက်တယ်ကြိုက်တယ်ဒါပေမဲ့ကိုတယောက်တည်းကိုရွေးချယ်ရတော့မှလေကိုတယောက်တည်းကိုရွေးချယ်ရတော့မှသူရဲ့အတန်ကာလာ3နီးဘလို့မှမတူနဲ့မှမတူအဲ့တော့အမတို့ရဲ့ဝင်သားဒီဒါကြီးပဲဒါကြီးရဲ့အတဲဒီကံကောင်းတဲ့မောင်ချိုဝင်လာပြီလို့ဒီဘာလဲဆက်လုပ်ပါအဲမောင်ချိုဝင်လာမယ်ဆိုရင်အမကဒါလေးသူ့ကိုပေးချင်တယ်ပေါ့နော်ဟိုခင်လားဆိုမခင်ဘူးသူများကပြောတယ်နင်အဲ့တော့ယူသွေးရလားလားဟုတ်တယ်ယူသွေးတယ်လို့သူ့အမေနဲ့ရောသိလားသူ့အမေလည်းမသိဘူးလို့မောင်ချိုလည်းမသိဘူးလို့ရောင်းသွားမှာလို့ရောင်းသွားမှာလို့ဟိုနောက်ွယ်မှာအမတို့လောက်တာကိုသူတို့သိဖို့မသိဖို့မလို့အမတို့ချစ်တယ်လေနော်အမတို့တို့ချစ်တယ်လေအရင်ချစ်တယ်သူဘာလို့လဲဆိုတော့အခုဟာကဒါပြိုင်ပွဲလေပြိုင်ပွဲမှာ तू မပိုင်နဲ့line တွေရှိတယ်တဘောကွာကုတိန်နံဆိုလဲသူရဲ့ကုတိန်နံကို rock draw ဆူခိုင်းလိုက်လို့ရှင်အနည်းနဲ့အချင်းကတော့သူအရင်မြန်မာပြည်တိန်နံလို့တော့မဟုတ်ဘူးနားထောင်ရတာဖြစ်ကောင်းဖြစ်မှာလေဒါပေမဲ့မောင်ချိုကဒါလေးအားလုံးကိုရင်ဆိုင်ရမယ်ဒါပြိုင်ပွဲသူပြန်အမှုပညာလောကထဲမှာရောက်တဲ့အချိန်မှာသူမပိုင်နိုင်တဲ့တချင်းနဲ့သူကလာပြီးတီဆိုးနေမှာမဟုတ်ဘူးချမ်းချမ်းလို့ပေါ့သူ rock လာမလို့အမတင်စားမော်တို့လို့ပေါ့ဟိုအမတို့ရဲ့မြန်မာ line classical ကိုလာမဆိုအဲ့တဘောပဲပေါ့နော်မောင်ချိုကလည်းသူ့ line နဲ့တူတော့မှဖြစ်တဲ့အတွက်အတိအဝ 100% ယုံကြည်တယ်အောင်မြင်မယ်လို့လည်းယုံတယ်သူ့အတန်ဒီဟိုချမ်းချမ်းကိုလေချမ်းချမ်းဆိုနေနားမထောင်နဲ့ယုံမကြည့်နဲ့နားပဲနားထောင်ချမ်းချမ်းမှန်းသိရယ်ပိုးဤဆန်သူ့ပိုးဤဆန်လို့လူတိုင်းသိရယ်မောင်ချိုယုံမကြည့်နဲ့နားထောင်လိုက်ဒါမောင်ချိုပဲအဲ့ဒါပဲမောင်ချိုလမ်းမကအဲ့ဒါပဲ